တမရိုနေကုံပြူညာသာစားဝဲမှာထုတ်ပြရတဲ့တထုံးကြီးပညာတွေကအလှကြီးဖို့တက်တက်လားဟန်ကြီးတက်တက်လားကြွားလုံးထုတ်ဖို့တက်တက်လားဒါတော့ပဲတည်တာလားဒါတော့ပဲလားကုံပြီလားဒါကုံမဲလားနှစ်ခုနဲ့ဆိုရက်ဒီခဲ့တဲ့စက်တက်ကဒါပဲလားဒါပဲလားအခုချိန်ကြီးချိန်ချင်းချိန်မင်းနေသုံးပြီစစ်တောင်ထိုးနေတော့မဲလားဟမ်ဟမ်အခုချိန်ကြီးလင်းပြကူသွားနေတော့မဲလားအားလုံးပါလေအားလုံးပါလေဒီတော့ပဲလားဒီတော့ပဲ
နေ့တို့အချင်းချင်းပြီးတော့ပြန်လဲဖတ်ပြသွားဖို့ရှိပါတယ်နောက်မှာလည်းကျွန်တော်ဗီဒီယိုဖိုင်လေး၃-၄ဘောလောက်ထပ်ပြီးတော့ထည့်ထားပါတယ်အဲ့တော့ပရမအုံးဆုံးတရင်ကောင်းတပိုးကတော့ကျွန်တော်ပေါ်တော်မားတွေအားလုံးသိနေတိုင်းပဲအခုဆိုရင်ကျွန်တော်နောင်ချုံမျိုးတရန်လေးနဲ့တော်လိုင်းဖူပေါင်းတက်ဖွဲ့တွေဟာတက်ခက်သိမ့်ပတ်လိုက်နိုင်ပြီးတော့နောင်ချုံမျိုးကစစ်တပ်တရင်ပေဖုတ်စိမ့်တွေကိုတရန်လေးကကျွန်တော်ချိတ်လိုက်ပါပြီဆိုပြီးတော့မနက်ကလည်းကျွန်တော်ရဲ့ဗီဒီယိုပိုင်းအောက်မှာမြန်မာနောင်အောင်တင်ထားတဲ့ဟာလို့ကိုမှနေကျွန်တော်ခြာပေးထားပါတယ်ရှမ်းပြည်နယ်နောင်ချုံမျိုးကိုတရန်လေးကျွန်တော်တို့ဥဆောင်တဲ့တော်လိုင်းဖူပေါင်းတက်ဖွဲ့တွေဟာတိုက်ခက်သိမ့်ပတ်ပြီးတဲ့နောက်မှာကြက်ဖို့ရုံးကိုဝင်ရောက်စီးနင်းပြီးတော့စစ်ကောင်စီကိုထောက်ခံခဲ့တဲ့ဖူစိမ့်တွေရဲ့စည်ရင်းကိုတိမ့်စီရမိပြီးတော့အချမ်းဘက်စစ်တပ်ကိုတရင်ပေးလုံနေတဲ့နောင်ချိုမြို့ပေါ်ကဖူစိမ့်တွေကိုဖမ်းဆီးပြီးတော့အရေးကိုနှွှမ်းလိပြီးတော့ကျွန်တော်သိရပါတယ်။လက်ရှိအချိန်ထိကိုဖမ်းဆီးရမိလာတဲ့စစ်တပ်တရင်ပေးဖူစိမ့်အယောက်ပေါင်း80ခန်းကျွန်တော်ရှိနေပြီးတော့၎င်းတို့ကနောင်ချိုမြို့မှာအချမ်းဘက်စစ်ရှုံးကောင်စီတပ်ရှိနေစဉ်မှာမြို့ပေါ်ကအရက်သားပြည်သူတွေရဲ့နေအိမ်တွေကိုဖောက်ထွင်းခိုးယူမှုတွေပါပြုလုပ်ခဲ့ကြောင်းကိုစစ်ဆေးချက်အရပေါ်တော့နိုင်ငံရဲ့ဆိုပြီးတော့တင်းမြေကတည်ရပါတယ်အဲ့တော့မင်းကကျွန်တော်တို့အောက်တန်းစားဘောမှကျုံဆိုးဘောဘလောက်ဒီပိန်လာမပိန်လာဆိုတာတရန်လေးကကျွန်တော်ချမ်းဖို့ယုံတွေကိုချိတ်ပိတ်ပြီးတော့အပြင်မှာစာလေးကက်ခဲ့တယ်စက်သွင်ရမိုဘိုင်းနဲ့ပဲဘာညာဆိုပြီးတော့ကျုံဆိုးဘောဘာလို့လဲမှတ်လို့လဲအဖုန်းနံပါတ်ကိုလိုင်းပြီးတော့ခေါ်တယ်တဲ့ကျွန်တော်ဖုန်းခေါ်တာကတဲ့ဖုန်းနံပါတ်ကလုံးဝမကန့်ဘူးလို့ကျွန်တော်ကတရန်လေးနဲ့တက်ဖို့ပြင်နေစကားပြောနေတာဆိုတော့ကမင်းကိုဟိုကလှမ်းပြီးတော့မဆဲသွားတာကံကောမင်းတို့လို့စောက်နာလေးပိန်လုံးနေကဘလောက်ဒီအသိညာမရှိလဲဆိုတော့အဲ့တော့လောလောဆယ်မှာတော့ကျွန်တော်တို့ဖူစိမ့်အယောက်ပေါင်း80လောက်ကိုတရန်လေးကဖမ်းဆီးရမိပြီးတော့စစ်ဆေးနေရဆိုတော့မင်းတို့ကောင်တွေစစ်တပ်ကိုဘောမှပြီးတော့ခြုံတုံးလုံးနေကောင်တွေဆက်ပြီးတော့တရီထားတာနေကြပြီးတော့ဒါလည်းရတော့ပရမအုံးဆုံးတရင်ကောင်တပုတ်ပါပဲအဲ့တော့ဒုတိယကျွန်တော်တရင်မုတ်ကတော့လွန်ခဲ့တဲ့တရင်ကြီးကအကြမ်းဖက်စစ်ရှုံးကောင်းဆောင်မင်းအောင်လာရပြောင်ရင်းသိမ်းစေကိုတရုတ်နိုင်ငံကိုလွှတ်ပြီးတော့တွားရောက်ပြီးတော့စီယုံခဲ့တဲ့ကိစ္စမှာဘလူတွေဆောက်ရှက်ကွဲပြီးတော့ပြန်လာရတယ်ဆိုရင်တရုတ်နိုင်ငံအာလန်သိမ်းစစ်ကောင်းဆောင်မင်းအောင်လာရင်အာနာဆူရေးတွေဖြောင်းပြပေးရန်တရုတ်နိုင်ငံသားရေးဝင်းကြီးဝန်ကြီးကတမရဟောင်းကျွန်တော်ပြောင်းရင်းသိမ်းစင်ကိုတိုက်တွန်းခဲ့ကြအောင်ကျွန်တော်ဖော်ပြထားပါတယ်ဆိုတော့လာရှုံးနဲ့ရှမ်းမြောက်မှာအရှုံးကြီးရှုံးနေလို့ပြောင်းရင်းသိမ်းစင်ကိုတရုတ်နိုင်ငံကိုလှုပ်ပြီးတော့ဝန်ကြီးရှီကိုတွားရောက်ပြီးတော့ဒူဖတ်မတက်တောင်းပန်ပြီးတော့ငါတို့ကိုအပြစ်ခံရပေးဖို့ပြောဆိုပေးပါအောင်ဆိုပြီးတော့တွားရောက်စီးရုံးနဲ့ကိစ္စမှာဝန်ကြီးကပြန်ပြောလိုက်တာတခုနဲ့ပါပဲမင်းတို့ရှီကအာနာယူနေမေအောင်လိုင်ကိုအာနာအများဆုံးဆုတ်လို့ဖို့ဆိုပြီးတော့ပြောင်းရင်းသိမ်းစင်ကိုပြန်ပြီးတော့စီးရုံးထုတ်လိုက်တဲ့ကိစ္စဆိုတော့ဟိုဘက်ရက်ကကုံစားနေတဲ့ဘောမတွေကတော့စောက်ရှက်ထပ်ပြီးတော့ကွဲရတော့ဘောနော်အဲ့တော့တတိယကျွန်တော်တင်ပို့ကတော့လာရှိုးရှုံးမှာကဝင်းကြီးချုပ်အစ်စ်မှာစပြီးတော့အကုန်လုံးကိုအနာပင်းအေးယူမီဖြစ်ပြီးတော့အောက်ချီတသားများမဆုတ်တမ်းခံစီပြီးတိုက်ရန်စစ်ခွေးကောင်းဆောင်ကျွန်တော်မင်းအောင်လည်းညွှန်ကြားထားပါတယ်ဆိုပြီးတော့ ARV တိုင်းတင်းနန္ဒာဖော်ပြထားပါတယ်လာရှိုးမျိုးကျွန်တော်တို့ရှမ်းမြောက်မှာရှိတဲ့လာရှိုးမျိုးကိုညင်တော်မဟာမိတ်တပ်ဖွဲ့များ၏တင်းယုံချင်းခံခဲ့ရပါကစစ်ကောင်စီဝင်းကြီးချုပ်မှာစတင်ပြီးတော့စစ်စင်ကြီးအထူးအဖွဲ့မှုကာဆာထကျွန်တော်တို့မှုနဲ့တိုင်းမှုများကိုပါအနားပေးမယ်ဆိုပြီးတော့စစ်ကောင်းဆောင်ကညွှန်ကြားထားပါတယ်ဆိုတော့ကမင်းအောင်လိုက်စောက်ချင်းကဘလောက်ဆိုးလဲမဆိုးလဲဆိုအကုန်လုံးကိုထိုးချွေးပြီးတော့စောက်သုံးမကြလို့ရှုံးရင်ရှုံးနေပါဒါဟုတ်သူကအရှုံးကိုလက်မခံဘဲနဲ့ကိုအောက်ချီစစ်သားအစားပြီးတော့ယာလူကြီးပိုင်းတီကိုအကုန်လုံးကိုအရေးယူအပြစ်ပေးမယ်ဆိုတော့ကမင်းတို့ကောင်တွေငါတို့ပြောတဲ့အလံပြထောင်ပြီးတော့စောစီတော်လိုင်းတက်ဖွဲ့နေချိန်မှာဂုံသိက္ခာရှိသွားပြီးလက်နှချအလင်းဝင်ကြရပြီမင်းတို့ကောင်တွေအသက်ရှင်ပဲညှော်နှင်းချက်တွေရှိမယ်လို့ငါတို့ခဏခဏပြောပါတယ်အဲ့တော့နောက်ဆုံးမိတ်တင်းတပုတ်ကတော့နောက်ချိုးတီအန်လေးနဲ့ကျွန်တော်ပူပေါင်းတက်ဖွဲ့တွေကတင်းပတ်ပြီးလိုက်တဲ့နောက်မှာဟိုဘရဲဘောကပြေခိုင်ဖို့ကျွန်တော်တို့ဘောစင်းတွေကလိုင်းမော့တက်ပြီးတော့ဘလူတွေလောင်ရိုက်နေဆိုတော့နောင်ချူမားတွေတီအန်လေးကပြေခိုင်ပြူးရုံးကိုတော့ဖျက်ပြီးတော့ပါတီဝင်စီးင်းတွေကိုယူသွားပါတယ်လေစီးင်းပါလူတွေကိုအကုန်လိုက်ဖမ်းနေတယ်စီးင်းပါလူမရှိမိသားစုတွေကတယောက်ကိုဖမ်းသွားတယ်လေတက်မတော်ထောက်ခံသူပြေခိုင်ပြူးပါတီဝင်တွေရဲ့အိမ်တချို့ကိုတီအန်လေးကချိန်ပိတ်တယ်ဘသူကိုအကူအညီတောင်းအောင်မသိလို့လေအရက်ကူပါလူဝိုင်းပါဆိုပြီးတော့အော်လို့မရတဲ့ခစ်ပါပဲဆိုဘောမတွေကလိုင်းမော့တက်ပြီးတော့လောင်ပါတယ်ဘရောမပြီးဆုံးမလဲဘယ်စီကြမှာငင်းညာမလဲဆိုပြီးတော့ဘုံမအောက်တန်းသားနဲ့ကျွန်တော်ဖုတ်စိမ့်နေအကုန်လုံးကလိုင်းပေါ်တက်ပြီးတော့ငိုချင်းနေချပါလေရောအောက်တန်းသားကြိုးဆိုးဆိုတဲ့ကောင်နောင်ချိုတင်းပြီးပြီဆိုရရလိုင်းပေါ်မှာစာတော်တက်မရေးတော့ဆိုတော့ဘုံမနေရှင်ထဲမှာချိန်ပြီးတော့ငိုနေပုံရပါတယ်ဟိုအောက်တန်းသားဇော်ဖုံးရဲတော့ကျွန်တော်ပြူးနေရတယ်ထွက်ပြင်းရလို့ကျွန်တော်တင်းနေချားတယ်ဆိုကျွန်တော်နောက်မှာ free နဲ့ကျွန်တော်တို့ကိုတက်ထွန်းနိုင်ကျွန်တော်မေးမြန်းထားတဲ့ဒီကျွန်တော်တို့လာရှိုးရှမ်းမြောက်ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်စပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာဟုတ်နောက်ပါခါလည်းရပြီဆိုရမတ်ခါလည်းရပြီဆိုတော့ကျွန်တော်ထင်တယ်ကျွန်တော်တို့နိုင်ငံရေးပေါ့နော်နိုင်ငံရေးကတစုံတရာအဲပြောင်းလဲလာနိုင်တယ်လို့ကျွန်တော်တော့မြင်တယ်ဗျကျွန်တော်တို့ဒီဘက်တော်လိုင်းအင်အားစုရတယ်ဒီမျိုးတွေမှာကျွန်တော်တို့ကမသိဘူးဆိုရင်အဲဒီဆက်အနာရှင်စနစ်ကိုကျွန်တော်တို့ထုတ်ချဖို့ကဘယ်လိုကျွန်တော်တို့ထုတ်ချ
ကျွန်တော်ကဒီမျိုးလိုတင်ရမှာပဲရှမ်းသားလို့ရှိရဆိုတော့ကျွန်တော်တို့ရှမ်းလူတို့ရဲ့အတန်ကိုတော့ကျွန်တော်တို့နားထောင်ဖို့လိုတယ်နော်နားမထောင်လို့မရအောင်နားထောင်ဖို့လိုတယ်ဟိုစစ်ကောင်စီကတော့ကျွန်တော်ထင်တယ်သူကကျွန်တော်စစ်စကားအရပြောမယ်ဆိုရင်စစ်ဦးချိုးပြီလို့စစ်ဦးချိုးသွားပြီလို့ကျွန်တော်နားလဲဆိုတော့ဒီကြားထဲမှာသူ့အတွက်ကတော့နောက်တစ်ခုပေါ့နော်အခုညတောင်းထိုင်တာမို့ဒါတော့တရုတ်ပဲရှိတယ်ဗျ။ထိုက်တန်တဲ့အရင်ကြီးတော့အားလုံးကပြေးကြရမှာပဲဗျ။ဆိုတော့ကျွန်တော်တို့တော်လိုင်းရင်လုံနေတဲ့လူတွေကလည်းကိုရောက်တဲ့နေရာလည်းကိုနဲ့ထိုက်တန်တဲ့အရင်ကြီးတော့ကျွန်တော်တို့ပြေးကြရပါပဲ။ဒါကျွန်တော်တို့အနာဂတ်မျိုးဆက်တည်းအတွက်ကျွန်တော်တို့အနာဂတ်တိုင်းပြည်အတွက်ပေါ့ဗျ။ Okay ကိုစလိုက်မင်္ဂလာပါခင်ဗျာ။ Okay မင်္ဂလာပါဗျာ။ Okay ကိုစလိုက်ဒီနေ့ကျွန်တော်ဆွေးနွေးလို့တဲ့ကိစ္စတော့ရှမ်းမြောက်မှာဖြစ်နေတဲ့တစ်တုံညာနှစ်ခုဒုတိယလိုင်းပေါ့နော်အိုက်စစ်စင်ရင်တဲ့သူရခိုင်မှာတန်တွဲလေစိတ်ကိုလည်းအေကတိမ့်နိုင်နိုင်ပြီးနောက်ပြီးတော့တိုင်းစစ်ဌာနတုပ်ကြီးတဲ့အန်းကိုလည်းဟိုတိုက်ပွဲတွေပြင်းထန်နေတယ်လို့ကျွန်တော်သိရတယ်ဆိုတော့ဒီအခြေအနေနဲ့ပတ်သက်ပြီးတော့ရှေ့လာလာဘလို့ဖြစ်လာနိုင်လဲဆိုတော့အဲ့တော့ဒီပေါ်မှာလည်းကိုစလိုင်းက ABS ရဲ့မှာစီးရီတောင်ကိုယူခဲ့ဘူးသူဆိုတော့ဒါနဲ့ပတ်သက်ပြီးဘာတွေဆက်ဖြစ်လာမလဲဆိုတော့ဆွေးနွေးပူလာပါဒီစစ်စင်ရေးတွေကအရင်တဲ့တုံညာနှစ်ခုပထမလှိုင်းလို့ပေါ့နော်ရှေ့တိုးနိုင်မလားအဲ့လိုအောင်ပွဲတွေရနိုင်မလားဒီတော်လိုင်းအင်အားစုဘက်ကစဉ်းစားတာပေါ့နောက်စစ်ကောင်စီဘက်ကစဉ်းစားရင်ရောသူတို့ကလည်းစီရီတွေပြန်ပြင်ထားတဲ့အတွက်သူတို့ဘက်ကခုခံနိုင်ချေရှိလားဘယ်လောက်ဒီခုခံနိုင်မလဲပေါ့အဲ့ပုံမှာကိုစလိုင်းနေနဲ့ဘယ်လိုသုံးသပ်ပေးနိုင်မလဲခင်ဗျဟုတ်ကဲ့ကျေးဇူးပါအဲပထမဆုံးပြောချင်တာကတော့အခုဂျွန်25ရက်ကစတဲ့တဲ့တုံညာနှစ်ခုပေါ့နော်25ရက်ကစတဲ့ဒါဒုတိယလှိုင်းလို့ပြောရမှာပေါ့ဗျာနော်ဒုတိယလိုင်းကတော့အခုလောလောဆယ်အခြေအနေကဆိုတော့ဟို TNL နဲ့ကျွန်တော်တို့ NUG ပေါ့နော် NUG ကရှာမန်စစ်စင်ကြီးပေါ့ဗျာရှာမန်စစ်စင်ကြီးပုဂ္ဂတိသူတို့စစ်စခန်းတွေနေဖိုင်နေတဲ့ဟာတွေကိုကြည့်ချင်အောင်ပြောတော့သစုံတရားအောင်မြင်မှုရှိနေတာကိုတွေ့ရတယ်။နောက်တစ်ခုကတော့အခု MNDA ပေါ့ဗျာနော်ဆိုတော့ MNDA ကလည်းထိုးစစ်စပြီးတော့ဆင်နေပြီစပြီးလာရှိဖို့ပေါ့နော်ဟိုဘာပဲဖြစ်ဒီလိုင်းကကျွန်တော်ထင်တယ်ရှေ့မှာပို့ပြီးတော့ကြီးလာနိုင်မယ်လို့ကျွန်တော်ယူဆပါတယ်ကြဲတော့ကျွန်တော်ကကက်ဖက်ချက်ကတော့ကျွန်တော်မြင်လာတော့အခုအဓိကရမခပါတော့ဒီအရှင်းတော်တိုင်းစစ်ထံသားချုပ်เนาะအဲ့ဒါတစ်ခုနဲ့နောက်တစ်ပြန်ထဲမှာပဲအခုဟိုအေရလည်းနောက်ဖက်မှာဟိုပြင်နေတယ်ဆိုတော့အန်ပေါ့နော်အန်ကတော့ဒီနဖခပေါ့နဖခရှိတဲ့နေရာဆိုတော့ရမခနဲ့တော့နဖခကိုထိုးစစ်ဆင်နေတာကကျွန်တော်ထင်တယ်မဟာဗျူဟာကြားတဲ့ထိုးစစ်လို့ကျွန်တော်အဲ့တော့ရှေ့မှာတော့ကျွန်တော်ထင်တယ်ဟိုပို့ပြီးတော့ပို့တက်ခွေးတွေပို့ပြင်ထန်နိုင်တယ်အဲ့တခုပေါ့နောက်တခုကတော့ကျွန်တော်မြင်လာတော့ဒီစစ်ကောင်စီကတော့ကျွန်တော်ထင်တယ်သူကကျွန်တော်စစ်စကားအရပြောမယ်ဆိုရင်စစ်ဦးချိုးပြီလို့စစ်ဦးချိုးသွားပြီလို့ကျွန်တော်နားလဲအဲ့ကကျွန်တော်သူ့အတွက်ကတော်တော်လေးဟိုအခက်ခဲဖြစ်တဲ့အခြေအနေမျိုးဖြစ်သွားပြီသူ့မှာအခုကြုံရတာနှစ်ခုပေါ့ဗျာနော်ဟိုစစ်ရေးနိုင်ငံရေးအခြေအနေနှစ်ခုလုံးကိုကြုံရတာစစ်ရေးနိုင်ငံရေးကလည်းတခုနဲ့တခုကအဆက်အသွယ်ရှိနေတာဥပမာပေါ့ဗျာနော်သူကစစ်ရေးရရှုံးနေတဲ့ဟာတွေကိုနိုင်ငံရေးဟိုထွက်ပေါက်ရှာဖို့ကျိုးစားလဲဆိုရင်လည်းနော်နိုင်ငံရေးထပ်ပေါက်ရှာဖို့ဆိုရင်သူ့အတွက်ကျိုးစားနေတာတော့အချိန်နှစ်ခုပေါ့ပထမတစ်ခုကတော့ရွက်ောက်ပွဲပေါ့နော်ဒုတိယခုကတော့အဖြစ်ကရင်စည်ရေးပေါ့ဗျာဆိုတော့ဒါနဲ့ပဲသူကထပ်ပေါက်ရှာလို့ရနိုင်တဲ့အချိန်မျိုးကျွန်တော်သုံးသပ်နေတာပေါ့နော်ဆိုတော့အဲ့ခါကျတော့စည်ရေးရှုံးနေတဲ့ဟာတွေကိုနိုင်ငံရေးရွက်ောက်ပွဲလုပ်ဖို့ဆိုတဲ့အခါကျတော့လည်းအခုနေနေတွေကတဖြည်းဆုံးရှုံးနေတဲ့အခါကျတော့ရွက်ောက်ပွဲလုပ်ဖို့ဆိုတဲ့အခါမှာလည်းသူ့အတွက်ကတော်တော်လေးကိုအခက်ခဲဖြစ်သွားပြီအဲ့တော့ခုကလည်းအခုစီးရီးပို့ပြီးတော့အရှင်ကြီးနေတဲ့အချိန်မှာ तू ကရှုံးနေပြန်ကျိုးနေတဲ့အချိန်မှာပဲ तू ကအဖြစ်ကရစီးကိုလုံမဲ့ဆိုရင်လည်းတစ်ဖက်ကဒီအဖြစ်ကရစီးကိုလက်ခံမလားဆိုတဲ့အချိန်ရှိတယ်ဆိုတော့ဒီကြားထဲမှာသူ့အတွက်ကတော့နောက်တစ်ခုပေါ့နော်အခုညတောင်းထိုင်တာမို့ဒါတော့တရုတ်ပဲရှိတယ်ဗျကျွန်တော်ထင်တယ်ရှုံးရတယ်အခုလက်ရှိသူတို့ကိုဟိုထိုးစစ်ပေါ့နော်လာရှိုးထိုးစစ်နဲ့ကျွန်တော်ထင်တယ်အနောက်ဘက်ထိုးစစ်ကိစ္စတွေကိုတရုတ်ကိုအခုညတောင်းပုံရတယ်လို့ထင်တယ်ဒါကြောင့်ပဲအခုပြောက်ကလေးမှာဟိုဒီလက်စင်ကြီးပြထားတာတွေတယ်လီဖုန်းလိုင်းပြထားတာတွေကိုသူဖြတ်လိုက်တယ်ဆိုတာပါပဲเนาะဆိုတော့ဒါကျွန်တော်ထင်တယ်တရုတ်ကြောင့်လို့ထင်တယ်အဲ့ခါကျတော့ကျွန်တော်စဉ်းစားမှုကတော့တရုတ်ကနှစ်ဖက်လုံးကိုနားချလိုက်မယ်လို့ကျွန်တော်ကတော့မြင်နေတယ်เนาะအဲ့တော့နှစ်ဖက်လုံးကိုနားချလည်းမရဘူးကျွန်တော်တို့အဲ့ကြောင့်အချမ်းပဲဆစ်ရှုံးကောင်စီမင်းအောင်လာရပထမတစ်ခါကျွန်တော်တို့ပျောင်ကြီးကိုလွတ်တယ်ပျောင်ကြီးကိုကျွန်တော်ဝိုင်းကြီးနဲ့သွားပြီးတော့တွေ့ခိုင်းတဲ့အချိန်မှာကျွန်တော်ရှေ့ကပြောလိုက်တိုင်းပဲဝိုင်းကြီးကအချမ်းပဲကျွန်တော်တို့စစ်ခွေးကောင်းဆောင်မင်းအောင်လာကိုအာနာယူရတာတွေကိုအာနာပြန်ပြီးတော့ဆုံးလို့ဖို့အများဆုံးအာနာယူရတဲ့ကိစ္စကိုအာနာတင်ရတော့ဆုံးလို့ဖို့ဆိုပြီးတော့ပျောင်ကြီးတိတ်ဆိတ်ကိုပြန်ပြီးတော့နားချလိုက်တယ်ပြီးတော့ဒုတိယတစ်ခေါက်မှာ
the patch of Sumi or Dunago, Tapido, look at the Goni, Alibi, Tuarekisa, Choma, Duanamo, the Rojano, the Lashua, Tyson, Machabo, Toko, Toyo, Diogo, Dubam, and Dama Biro, Kaba, Naru, Hogoni, among Chini, Pimo Bachani, Mingago, and the Rolego, Tainibi, Kujabo, Kajabo, Sudionago, Tabido, Dubam, and Dama, and Kesabe, at all. General Nama, Turia, the Bojano, Sepido, Chiama, Nine Bojan, Terminus, and Olivabe, Pidu Banage, and Otin Hare. Sit here, General, when I be in or a good of a general, top of Shalai may serve any each and every whenever I dig good yoga general. Sit here, do it, you general, when you know who do my jungle that could you send me to be a tiny in it. Sikons Yagoni and main town jack camera sit here when last we do. Sit here, Bolori Kodavio, do good Bolori Piambido, top of Shaviro, the Leninet, new life, General Saviro, not on Gila Young. General, come on, let's go, come on with it. Tell me, come on, we know car shape. ก็เช่นผิดตรงนั้นเนี่ยเปลี่ยนไปแล้วจนเนเน่เปลี่ยนไปแล้วในไซน์นั้นนี่จริงๆเนเน่เชียนออกจากอ่ะจนเราก็ดีตัวนี้จะหลานนี่จะไม่บ่นเลยมันบ่คนทางตัวนั้นยามอ่ะจนเราเนเน่เซ็งนี่นั้นเนี่ยเปลี่ยนไปแล้วเปลี่ยนไปแล้วถ่ายนี่ได้อ่ะอ่ะมาตัวนี้ตัวนั้นเนี่ยจนเราเจ้านี่เนี่ยว่าตัวตีด้านนี่มาว่ามันนั้นเนี่ยเปลี่ยนไปแล้วจนเลยเซ็งนี่นี่เลยดูดีกว่าอ่ะนี่ตัวสุดท้ายเวลาทางจากกันมาแล้วทางจากแล้วจนเ
ဒီဂျန်နဲ့ပဲကျွန်တော်စစ်တဲဝင်လိုက်မယ်ဆိုဝင်လိုက်တာ CDN ပြုလို့ရတယ်အော် CDN လောက်လာတာ तू อ่ะကျွန်တော်ဒီဟိုပြုလို့လာဆိုတော့ကျွန်တော်စစ်တဲမှာလဲစာဝင်ရောက်ရတဲ့ကျွန်တော်ခက်ခဲနေကျွန်တော်ရောက်ရတာကျွန်တော်ဝါသနာလည်းမပေါအောင်ဝါသနာလည်းမပါအတွက်တင်တဲ့ကြောင့်မှတက်တဲ့ကျွန်တော်ထွက်ပြေးမဲ့ပေါက်ပဲရှာတယ်ဒါပေမဲ့ကျွန်တော်တို့ဗီဒီယိုဖန်လေးကတော့တဝက်တစ်ပြက်လောက်ပါပဲပြည်သူပန်တဲ့အလောက်လေးပဲတင်ထားတယ်ဆိုတော့ကအခုကျွန်တော်တို့ပြည်သူစစ်တင်တဲ့အပတ်စဉ်တဲ့အပတ်စဉ်နဲ့အပတ်စဉ်၃ဟာကောင်လို့ရှေ့တန်းအောင်တန်းပို့နေဆိုတော့ငါးညီကိုလေးငါးကူလေးကျွန်တော်ပြောချင်တာအခွင့်အရေးရရင်ရတယ်လို့စစ်ကောင်စီတပ်တွေကအနေဆုံးထွက်ပြေးလာပါလို့ကျွန်တော်ဒီနေ့နေ့ပြောချင်တယ်တော့ကျွန်တော်နောက်မှာနောက်ချိုးကျွန်တော်ဒီနေ့တီအန်လေးရဲ့သင်ခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အောက်တန်းသားကျွန်တော်ခွေးစောင်းသားကြုံဆိုးကလိုင်းမော်တက်ပြီးတော့အကိစ္စကိုအာမချောင်ရဲတော့ဘူးလုံငယ်တဲ့တင်းနေရကသူဘလိုလေးအချောင်ခဲလဲဆိုတော့နောက်မှာ10မိနစ်စာဗီဒီယိုပိုင်းလေးကျွန်တော်ထည့်ထားတယ်ဗျာ။ဗီဒီယိုပိုင်းပြီးမှပဲဒီခွေးသောင်းသားတွေကိုဘလိုလေးပေါင်းချဆုံးမယ်ဆိုဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာ။အဲ့တော့ကျွန်တော်ရှင်းအောင်ပြောမယ်ဗျာ။နောင်ချိုးကတော့ခင်ဗျာပေးလို့ရတဲ့နေသားမဟုတ်ဘူးဗျာ။ဘာကြောင့်လဲဆိုတော့ပေးရလဲမလို့လေ။ဘာကြောင့်လဲဆိုတော့ခင်ဗျာနောင်ချိုးနဲ့ပြုံတဲ့နီးနီးလေးလေးလက်တကမ်းပဲရှိတာ။တရားခုံမှာမှရှော့တာကြီးတကမ်းသာပဲရှိတာ။အေးတကမ်းသာပဲ။ဒါကကျွန်တော်ပြောဆိုဂုံးသိတာပဲဗျာ။ဂုံးသိကျွန်တော်တို့ဒီလိုလုပ်နေတာဗျာ။တိုင်းပြည်ချလိုလုပ်နေတာ။အဲ့တော့ချစ်လို့လုပ်နေတာအခုတော့ပါပါဆရာမေလက်ရှိကျွန်တော်တို့တက်ချုပ်ချူချစ်တယ်ကျွန်တော်တို့ချစ်တယ်ကျွန်တော်ချစ်လို့ဒီစကားကြီးပြောနေတာကျွန်တော်မချစ်လက်ထောက်တော့မဟုတ်ဘူးဗျာမချစ်ဗျာခင်ဗျာကျွန်တော်ရှိတဲ့လူပဲလှုပ်ရှားတော့မှာပေါ့လှုပ်ရှားကြမှာပေါ့ခင်ဗျာလေကဲကျွန်တော်ဒီလိုလို့နောက်မှကျွန်တော်သာသမီတွေခင်ဗျာနိုင်ငံတကာဆန်ရှင်ပေးအောင်ပါပဲကျွန်တော်တို့ကဆန်ရှင်ပေးမှာခင်ဗျာအေးတယ်ဗျာခင်ဗျာကြည်လာတာကြည်လာတာဟာလှုပ်မှာပဲဒါပေမဲ့ကျွန်တော်တို့ကလက်ရှိတက်မတော်ချစ်တယ်နိုင်ငံတော်အစိုးရချစ်တယ်တက်ချုပ်ချူချစ်တယ်အဲ့တော့ကျွန်တော်တို့ကတော့ကြောစရာရှိတာပြောရမှာပဲလှုပ်စရာရှိတာလှုပ်ရမှာပဲဗျာ။နောက်အဲ့တော့ဒီခွေးစောင်းသားကဘာပြောသွားတာ။နောင်ချူကကြားစရာအကြောင်းရှိကိုမရှိပါဘူးဗျာ။ဒါကျွန်တော်တို့ကတက်မတော်ကုန်တိတ်ခါကပြုံးနေတဲ့လက်တကမ်းမဲ့လူတို့ကပြုံးနေတဲ့လက်နဲ့ကြည့်တဲ့လှမ်းထူရအောင်ကျွန်တော်ဒီကိစ္စရှားတဲ့ကိစ္စကိုဆိုပြီးတော့မင်းအောင်လိုက်ဘောဘလို့စုပ်ကမလဲမင်းအောင်လိုက်ဘောဘလို့ငုံရမလဲဆိုပြီးတော့လိုင်းပေါ်မှာအာသီးတက်ကြောင်သွားတဲ့လုံငယ်တဲ့နေ့ကဗီဒီယိုဖိုင်ဆိုတော့ကခွေးစောင်းသားကြုံဆိုးမင်းဒီနေ့စောက်ရွှေ့ကွေးပြီးလိုင်းပေါ်ကိုမင်းတက်မလာရဲလို့ဆိုတော့တရားလေးကနောင်ချုံမျိုး66ဒုံးတဲ့စကမ်းမှာခွေးသိပ်ပုံနဲ့နေရတော်လေးကိုထောင်းနေဆိုတော့လိုင်းမော်တက်ပြီးတော့အာချောင်မအောင်လားပြိုးနေရတယ်လက်နဲ့ချင်းနဲ့တခါပဲပြစ်လို့ရတယ်ဆိုမင်းတို့အောက်တန်းစားဘောမနေရလေမင်းအောင်လိုက်ဘောဘလို့စုပ်ကမလဲဘလို့မမလဲချောင်းနေပြီးတော့အဲ့လိုမျိုးဗယံမလာကြီးတက်ပြောတော့ငါတို့ဘက်ကတက်သိပ်ပြလိုက်နေဆိုတော့ဘယ်ဘောမတကောင်တမီးမှဒီနေ့လိုင်းမော်ကိုတက်မလာဘူးဇော်ပုံးကြီးဆိုတဲ့ကောင်ကကျွန်တော်လေကျွန်တော်တငယ်ချင်းရောက်နေလို့လောလောဆယ်ကျွန်တော်အိမ်မှာမရှိပါတော့ခွေးစောင်းသားတွေထွက်ပြေးနေရပြီနောင်ချူပြီးသွားရင်ပြိုးနေတာကတ်လာလေဒီခွေးစောင်းသားတွေနေရာမရှိလေပဲဆိုတော့အဲ့တော့ကျွန်တော်ကဆက်ပြောရင်မမရရင်ဒီပေါင်းတော့တော့နောက်မှအောက်တန်းသားကျွန်တော်တို့ငါးတော့စားမှပူတူမှလည်းဗီဒီယိုဖိုင်တစ်ပုတ်ကြံသေးတယ်ဗျာဒီနေ့နောင်ချူအသိခံတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာဒီတက်မော်နေမှာထုတ်ဖို့ပြတဲ့လက်နက်တွေကအလားကြီးကိုတက်တက်လားဆိုပြီးဝိုင်းနေကြတယ်ဒါလို့ဆိုလက်ရှိအစိုးရရဲ့အုတ်ချုံမှုနီးစနဲ့စီမံခန့်ခွဲမှုတွေကယာလေးတက်စီယာလေးညက်စီတက်လေပန်းစီဖြစ်နေတော့ဒီလိုရအစိုးရကိုအမလို့အမရတွေဖြစ်ပြီးတော့ယုံကြည်မှုတွေအားနေပြီးစိတ်သက်တွေကျနေကြအဝိုင်းမျိုးဘယ်ရဲ့ဗေဒိတာတော့ဒီလိုပဲမိကြတယ်ဟာတက်မတော်နေမှာထုတ်ပြတဲ့လက်နက်တွေကလာချင်းကိုတက်တက်လာကြောင်းလုံးထုတ်ဖို့တက်တက်လာဟန်ရေးပြတာလားဆိုပြီးမိကြတယ်ဒါပေမဲ့ဒီနေ့ဒီချိန်မှာတော့ကျမတို့ကိုယ်တိုင်ကအစိုးရဒီလောက်ပဲတက်ထားတာဒီလောက်ပဲလားများတို့အရင်ဒီလောက်ပဲလားနာစားကအစိုးရဖြည့်ကြည့်ပါဦး
တမရိုနေဂုံပြူညာသာစားဝဲမှာထုတ်ပြတယ်တထုံနီးပညာတွေကအလှကြီးဖို့တက်တက်လားဟန်ကြီးတော့တက်တက်လားကြွားလုံးထုတ်ဖို့တက်တက်လားထလောက်ပဲတည်တာလားထလောက်ပဲလားကုန်းပြီလားထားကုန်းမဲလားနှစ်ခုနှစ်ဆိုရက်ဒီခဲ့တဲ့စက်တက်ကဒါပဲလားဒါပဲလားအခုချိန်ကြီးချိန်ချင်းမင်းနေသုံးပြီးစစ်တောင်းထိုးနေတော့မဲလားဟမ်ဟမ်အခုချိန်ကြီးလင်းပြကူသွားနေတော့မဲလားအားလုံးပါလေအားလုံးပါလေတည်တော့ပဲလားထလောက်ပဲတက်တာ
alam malay, tembro ni mah sih biar drone ni nenek jiri, tong sama yau la, bah kau tong bau la suh bomaria. Nampu le, dengan kau naik motor biru, pakai lomian ni hari ni macam mana, sumber hari suruh biru pahine mah. Saya ini sekarang tahun ini mah pada agen, macam mana, apa ni mohon malay dia ucin jiran, nale biru cibi bau macam mana, biru jiran, ero, thoda naik be, mana pihon jama be. Nampak teringgau ni, jenuh piala kebom. Teringgau ni cawu siapa, jenuh pembiun tertinggi, jenuh baga alunyi ni, jenuh wembi lo sauni barai. Mana piala mana semua teringgau ni sepi lo cawu siapa, ero. Jenuh abis le, minta demi dia ucin sih lah. Sei cinta je, kau ini cawu je mian le, biar dong cawu dia mian.